င်ကျွန်တော်ညီကိုရေဆုံးတော့ကျွန်တော်ကိုယ်ကချင်းတစ်ချင်းနဲ့ပုံနဲ့ကိုယ်ကချင်းမှာပဲချင်းမှန်းချင်းနဲ့မကြခင်မှာစတဲ့အောင်ပေးဝါရှစ်ပေးဒီကျွန်တော်မှာလုပ်နေပါတယ်မကြခင်စီရီနဲ့အရင်ထွက်မှဖြစ်ပါတယ်အဲ့ချင်းမှာပါတယ်အဝေးခံဆိုတဲ့ချင်းနေနဲ့အရင်ကိုယ်ကချင်းပါတယ်လို့အားလုံးတို့ကချင်းမှာကိုယ်ကရာThank you.
Sweet.